ကျွန်တော်မိတ်ဆွေတွေဒီနေ့တော့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာလေးပါလဲဆိုလို့ရှင်ပရိဝါယအာယုနဂရဘုံမိဂဟပတိတေဇဌာနဆိုတဲ့အရက်မျက်နာတွေအကြောင်းပြောပြပေးမှာဖြစ်ပါတယ်အဲ့တော့ပရိဝါယအရက်ဆိုတာတော့ကိုယ့်ရဲ့မွေးနံ့အရက်ကိုပရိဝါယအရက်လို့ခေါ်တယ်သူကမိမိရဲ့မွေးနံ့အရက်တိဘွားဘယ်လိုလောက်ရမလဲဆိုလို့ရှင် ตัวเบอะยะอะชิเอนอกตองหมี่ยวอะยะชิเพญนาชีเดอะริอะยะชิเม็ดนามากู้เยมวยน่ะเบเนียมาชีนี่แหละสุดาโอติโบอะยินซงลงมาเลยอะราก็รอนี้แซ่ยะซีดีตะคู่คู่ตั้วบาดาเงยวยเดตูดิโหบ่เนาะอะริมาตะเน็งงวยตะเน็งลาเอ็งกาบงตะคู่จาตาบริยาหูตอกจาตะเน็งงวยโซบิ่ดอตัวอะริไดตองนี่ชีดาบ่เนาะ အဲ့တော့တနင်္လာရဲ့တောင်းကတော့တနင်္လာအရက်ကတော့အရှိစုစုအရက်တွေတနင်္လာအရက်လို့ခေါ်တယ်အနောက်စုစုအရက်ကကြာတာပြီးအရက်မြောက်စုစုအရက်ကတောက်ကြာအရက်တောင်စုစုအရက်ကဘုံတခုအရက်အဲ့ဒါလိုမျိုးသူကအရက်ရှင်းမျက်နှာခွဲထားတယ်အဲ့ဒီအရက်ရှင်းမျက်နှာခွဲထားတဲ့ဟာတွေမှာဘယ်လိုမျိုးရှိတယ်ဆိုလို့ရှင်ပရိဝါယအချွေယံအသင်းအချွေယံအပေါင်းအသင်း အဲ့ဒီအရက်မှာဘာတွေလုတ်တင်လဲဆိုလို့ရှင်ကိုယ့်ရဲ့မွေးနံ့အရက်ပရိဝါယီပရိဝါယအရက်အဲ့ဒီအရက်မှာအရေးကြီးသောမိတ်ဆွေအပေါင်းအသင်းတငယ်ချင်းလှုပ်ဖို့ကင်ပဲ့တိုင်ပင်ဖို့တိုင်ပင်ပဲ့အဲ့ဒါလိုမျိုးဧကန်းနေထားတယ်အဲ့ဒီအရက်ကိုခေါင်းပြူပြီးတော့အဲ့လိုမရဘူးနောက်ပြီးတော့အဲ့ဒီအရက်မှာဖျားပုံနေထား ပူဇော်စရာဖျားပုံအဲ့ဒါလို့ဟာမို့ထားလို့ရှင်အဲ့ဒီလူကိုအကံကောင်းစေတာဒါပရိဝါယအရက်ပေါ့နော်အဲ့ဒီမှာအရေးကြီးတာဘာလဲဆိုလို့ရှင်ရည်တွင်းရေကန်ရေခက်တစ်တာစသည်အပြင်အဲ့ဒါလို့ဟာမို့လေထားလို့မရဘူးเนาะအဲ့ဒါတွေရှောင်ပေးရမယ်နောက်ပြီးတော့ဆက်မှုလုပ်ငန်းလေယာဉ်အဲ့ဒါလို့ဟာမို့တွေနဲ့ပတ်သက်လို့ရှင်လည်းအဲ့ဒီအရက်ဘက်မှာအလုပ်လုပ်လို့မရဘူးအဲ့တော့ ပရိဝါယတိပီဆိုတော့အာယုအာယုအရက်ကတော့အာယုဆိုတာတော့အသက်လို့အဓိပ္ပာယ်ရတာပေါ့နော်အသက်အဲ့ဒီအရက်ဒေတာမှာမိမိနဲ့နေနံတူသောအပင်ကိုဆိုက်ရတယ်ဥပမာကိုကကြာတာပရိသားဆိုလို့ရှင်ကြာတာပရိနံပေါ့ကြာတာပရိနံဆိုတော့ဘာရှိမလဲပိန်ဟိုနဲ့ပေါ့ပိန်နဲ့ရူဘရောက်တို့စသည်အားဖြင့်ပေါ့အဲအဲ့ဒါလို့ဟာမျိုးတွေအပင်ကိုစိုက်ပြိုးပါတယ်အဲ့တော့ နာဒူပင်ဆိုက်ရတယ်မိမိနဲ့နေနံတူသောအပင်ကိုဆိုက်ရတယ်အဲ့ဒီအရက်ကိုတန်တန်လေးထားရတယ်နောက်ပြီးတော့အဲ့ဒီအရက်ကကျမ်းမာတဲ့အသက်ရှည်စေအသက်ရှည်တဲ့ဟာတွေကိုလှုပ်ရတယ်အဲ့တော့ခေါင်းအဲ့ဒီအရက်ကိုဥခေါင်းလှည့်ပြီးတော့ခေါင်းဆေးခြင်းမင်္ဂလာခေါင်းဆေးမင်္ဂလာပြုလို့လို့မရဘူးအဲ့ဒါအာယုအရက်ပေါ့နော်မင်္ဂလာကိစ္စမှန်သမျှအဲ့ဒီအရက်မှာလှုပ်လို့မရဘူးအဲ့ဒါမျိုး
အဲ့တော့နဂရဆိုတာပါလဲဆိုလို့ရှိရင်မြို့ပြစီကားသောနေရာမြို့ပြတွေတည်ထောင်မယ်နောက်ပြီးတော့ကိုယ့်ရဲ့အလုံယုံတွေနောက်တစ်ခုကအမတ်တရပစ္စည်းတွေမိကန်တက်တာဗီဒိုအဲ့ဒါလိုဟာမျိုးတွေစသည်အပြင်အမတ်တရယရနာပစ္စည်းအဲ့ဒါလိုဟာမျိုးတွေကိုအဲစောစောနဂရဆိုတာ၃ခုမြောက်အရက်ဒေတာမှာထားပေးခြင်းအပြင်ပစ္စည်းဥစ္စာတိုးပွားခိုင်မြဲစေပါれ။နောက်တစ်ခုကဘုံမိအယက်။ဘုံမိဆိုတာတော့အငြိအကြီးဆွန့်တဲ့အယက်လို့အဓိပ္ပာယ်ရတယ်။အဲ့ဒီအယက်ကိုတော့ရှောင်ရတယ်။အဲ့ဒီအယက်ကိုမျက်နာမူခြင်းဆိုင်းဘုတ်ထောင်ခြင်းအဲ့ဒါမျိုးတွေမလုပ်ရဘူး။အဲ့ဘုံမိအယက်ဆိုတာကတော့အငြိအကြီးဆွန့်တဲ့အယက်။အိမ်သာထားရှိသောအယက်နော်အမိုက်ပုံထားရှိသောအရက်သင်ញိုင်းမြေထားရှိရမယ်အရက်အဲ့ဒါလိုဟာမျိုးဆိုလိုတယ်ဗောနော်အဲ့တော့အဲ့ဒီဘုံမိဆိုတဲ့ဥစ္စာမှာမင်္ဂလာရှိသောအရာတွေမထားအောင်နောက်ပြီးရေတွင်းရေကန်တွေမထားရဘူးနောက်ပြီးတော့ကြက်တွေမင်္ဂလာရှိစေတဲ့ဟာတွေကိုမှန်သမျှရှောင်ရမယ်အဲ့ဒီအရက်ဒေသကိုဗောနော်ဒါဘုံမိအရက်ဘုံမိဆိုတာ၄ခုမြောက်ပရိဝါယအာယုနဂရဘုံမိ၄ခုမြောက်ကိုယ့်ရဲ့မွေးနံ့အရက်ကနေပြီးတော့
Nai ledan lu, nai ledan leh tu leh tuanya, tuah legu mian ayat di, ada bumi ayat bawa. Adia susu mac, adi ayat gu, adi ayat ma, mian amu je, insau lu je, tapi lo sayang pun je, komuniti tahun je, sadi apa je, arah ni malu awu. Tapi mac tak ku kau ne, adi ayat pep ma, kue sayi mu, pulau mac solusian, awmian ne, elo kue sayi mu. You low ye, oh mean. A so man that may add my low yard. A sorry along being seen a hard solution, low yard. Now we don't gahabris a two launa, Susanna. At all, a lo a yam, you my part time solution. Shui de ne better be seedy, bane better be seedy, and I'm your bono. Eddie a yam, a lo low ye, gone. Now we don't mingle, machidari, matau. No? Mengala masih dari hari ayam atau meyau, jadi mengala sih dari hari tal. Daga, kahapri ayam bono. Nampi lo desa ayam, desa tu pungu kunci tu ayam. Ludiau ke pungu ni memang, lusang betul ayam. Ado, pungu kan ni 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 bi pungu anari jasen ni bi solusian. Hari ayam tu kau saya. Desa tu lah pungu ni je. Hari ayam tiro degono. Nampi tu cang, payaru, ada hari tu, tu dah ada saulu ada, ada hari thasi ada, no? Yang, tapi buat mana ni? Adi ayam ah, dua, sate ni ada, adi ayam ah, tapi main suinu ada. Tapi upama, naimbo kaisa, buat no, adu luh hamil rego, sate ni ada, adi ayam ah. Nampi tu adi ayam ah, punya ni ni tu tu apa ni tu, masaya. Babi mana masih ada account tu mana? Adi ayah kau tu nampi mana thar eh, tiza ayah mana? Kalau tiza ayah di, emak tangguh tua, tak kunci tu ayah babi. Tapi kalau thana ayah, thana sura ti ni ya, mian mian je, no? Mian mian, mian mian macam ni sa. Jadu, lalu ni ya gurau, yang biarkan saya umian, ada lalu hamil le solusian, ay thana ayah mana? Di sawar eh, ni ya cha thar apa no? Adalah hamil lewat. Adi ayah mah tu bari nauteh, lakukan di le solusian tu a, jiran jikan, no, ngahkan, jikan itu dah, arahari thar, arahari thar solusian, adi luhu dan kongsi le. Kalau nauteh song ayah kalau tiri jadi mengalah sisi tu ayah, kalau jadi mengalah sisi tu, nauteh song mana, kau ye mungkin ni nauteh kau ni adalah tiri ayah lu kau ni. Ari ayat di dalam jadi mengelak sisi itu bisi di thale, amat dia dapat di thale, payah jangsau di thale, egan di thale. Nampi lo, lengan mian, awmian bu, kang kang bu, lo, siu, tu tepu dua bu. Ari ayat mah, yui che dene, lo tiri sudah jadi mengelak. Anu binya seni puaro, lu mian ne, sesan lo kain dia lu puaro. Ari ayat di dalam, yui che dene mah le. Ari ayat di dalam, ala binjeng. Nampi lo, kuye buat mah awam mu, cici mama amat dia bisi de, mah agermi, suasan yosu yosu de, nampi lo sih, nengah ya caga, cimian lo gongru zang de, ada buah lo gongru de, ada lo hamil de, ada ayam mah, cedeh ne, hazen ne, ada ali, jono labio jen pi bale, ada jono jozin pan ba. Dudia mah ayah ayah cipta lepas, no ayah mana, dua tino ayah, mana tino ayah, mana mampu tino ayah sudah hamil cipta le, hari do, hari hari deh, oh, mesti lu diang lu, jono, labi do, jauh jauh jenis cipta le, ke mesti lu alam, luar sana, tiada masa, kau mondo ayah, mesti kau suri kau ni ne, bawa mah, tada ya ya, bila susu ni awam mampu le, siapa sih lu, jono, sudah mampu dah buat lepas, no, ke jono mesti lu alam. Jangan macam nak luar sana, kita semua dia.